ရန်ကုန်မြို့တက်မရခမ်းမမှာနိုင်ငံတကာခီးသောဝန်ဆောင်မှုပြပွဲ2018 IDEM 2018ပြုလုပ်နေပါတယ်။အခုလက်ရှိခီးသောကဏ္ဍမှာအပေါင်းခီးသောကဏ္ဍကတင်းထက်တစ်နှစ်ဖွံ့ဖြိုးလာပေမဲ့လက်ရှိဒေါ်လာဈေးမြင့်တက်မှုကြောင့်အနည်းငယ်ခက်ခဲဖြစ်နေတယ်လို့လုပ်ငန်းရှင်တို့ကပြောပါတယ်။ဟုတ်ပါဘူး။အခုကကျွန်တော်ဒီဒေါ်လာအထက်ကျကြောင်းရယ်။အဲတော့ကျွန်တော်ဒီကဘောပြောမယ်ဆိုကျွန်တော်ကိုယ်နိုင်ငံရဲ့အနေထားလေးတစ်ခုက situation လေးတစ်ခုကအဲအကြောင်းကျွန်တော်ကအနည်းလေးခက်တယ်ပြောရအောင်။စဉ်းစားမှုတွေရတဲ့အတွက်ကျွန်တော်အနည်းခက်တာ။ခီးသောပြပွဲကျင်းပတာခီးသောကုမ္ပဏီအရကောခီးသောပြည်သူတွေအတွက်လည်းများစွာအကျိုးရှိပါတယ်။အခုပြပွဲကိုခီးသောမိသူတွေစိတ်ဝင်တစားလာရောက်ကြည့်ရှုသူတွေများသလိုခီးစဉ်တွေလည်းရောင်းချရတယ်လို့ပြောပါရတယ်။ဘာလို့တိကက်တွေလည်းရောင်းရတယ်အောက်ကခီးစဉ်တွေလည်းရောင်းရတယ်ပေါ့။အဲ့ဒါကြောင့်သူစားတဲ့ကောင်တွေလည်းတိကက်တွေအကျိုးများရပါတယ်။တခြားပိုင်းတွေလည်းတိကက်တွေပြပွဲရဲ့အကျိုးများတွေရမယ်လို့ဆိုတော့ဒါကြောင့်ဒီပြပွဲကိုခီးသောမိသူတွေစိတ်ဝင်တစားလာရောက်ကြည့်ရှုသူတွေများသလိုခီးစဉ်တွေလည်းရောင်းချရတယ်လို့ပြောပါရတယ်။ဘာလို့တိကက်တွေလည်းရောင်းရတယ်အောက်ကခီးစဉ်တွေလည်းရောင်းရတယ်ပေါ့။အဲ့ဒါကြောင့်သူစားတဲ့ကောင်တွေလည်းတိကက်တွေပြပွဲရဲ့အကျိုးများတွေရမယ်လို့ဆိုတော့ဒါကြောင့်ဒီပြပွဲကိုခီးသောမိသူတွေစိတ်ဝင်တစားလာရောက်ကြည့်ရှုသူတွေများသလိုခီးစဉ်တွေလည်းရောင်းချရတယ်လို့ပြရင်းပြပါခီးသားကုမ္ပဏီပေါင်း50ကျော်လောက်ပါဝင်ပြသပြီးလာရောက်တရှိသူတွေကိုလေရင်လက်မှတ်တွေကစာမျက်နှာဖောက်ပေးသွားမယ်လို့သိရပါတယ်။ကျွန်မခင်းဖြစ်ဆိုပါ